အားလုံးပဲမင်္ဂလာပါကျွန်တော်မြို့ထိုက်တန်သိမ်းပါကျွန်တော်ဒီနေ့ပြည်သူတွေကိုဝေမျှခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့အိန္ဒိယနိုင်ငံလွတ်လပ်ရေးအတွက်အာဇာနီပီတာဆိုတာအသက်ကိုဆုံးလွတ်ပြီးတော့တိုက်ပွဲဝင်သွားတဲ့သူရဲကောင်းရှာဟိခ်ဘဂတ်စင်းအကြောင်းကိုတင်ပြတော့မှာဖြစ်ပါတယ်ရှာဟိခ်ဘဂတ်စင်းဟာဆိုလို့ရှိရင်သူ့ကိုကြိုးပိပြီးတတ်တဲ့အချိန်မှာအသက်က23နှစ်နဲ့6လပဲရှိပါသေးတယ်သူ့ကိုဗီဒီချာတွေကကြိုးပိပြီးမတတ်ခင်သူပြောခဲ့တဲ့စကားကတော့သူတို့ငါရဲ့ခန္ဓာကိုယ်ကိုတတ်လို့ရရင်ရမယ်။ဒါပေမဲ့ငါရဲ့ယုံကြည်မှုကတော့တတ်လို့မရဘူး။သူတို့ငါ့ကိုတတ်လို့ရရင်ရမယ်။ဒါပေမဲ့ငါရဲ့စိတ်ဓာတ်ကိုတော့တတ်လို့မရဘူးဆိုပြီးတော့ပြောကြားသွားခဲ့ပါတယ်။ဘဂတ်စင်းကအိန္ဒိယနိုင်ငံကြီးလွတ်လပ်ရေးအတွက်သူ့ကိုကြိုးပိတ်တတ်မဲ့ကြိုးကိုပြုံးရွှင်စွာနိုင်ရတဲ့တတိရှိတဲ့သွေးပြတ်မနေခဲ့တဲ့သူ့ကိုကြိုးပေးပြီးတတ်မယ်ဆိုတာတိတိနဲ့အဲ့ဒီကြိုးကိုနမ်းပြပြီးတော့အိန္ဒိယနိုင်ငံကြီးလွတ်လပ်ရေးရဖို့သူ့အနေနဲ့အသက်ကိုဆွတ်လွတ်ရဲတယ်ဆိုတာကိုပြသခဲ့တယ်သူ့ကိုကြိုးပေးတဲ့အချိန်မှာအသက်က23နှစ်နဲ့6လဒါပေမဲ့သူ့ရဲ့အခုလိုပေးဆက်မှုတွေကြောင့်သူ့ရဲ့အာဇာနီပီတာဆိုတာရှေ့ကနေဥဆောင်တိုက်ပွဲဝင်ခဲ့မှုတွေကြောင့်အိန္ဒိယနိုင်ငံကြီးလွတ်လပ်ရေးရခဲ့တယ်ဆိုတာကိုလည်းပြောရင်မမှားပါဘူးနောက်ဆုံးသူဂျိုးပေးအသက်ခံလာပြီးတဲ့နောက်ပိုင်းမှာအိန္ဒိယနိုင်ငံသားတွေကသူ့ကိုအာဇာနီအဖြစ်သတ်မှတ်ခဲ့ကြတယ်တကယ်တော့ဘဂတ်စင်းကိုနော်မသက်ပါနဲ့ဆိုပြီးတော့သူကနော်ကျွန်တော်တို့အသနာခံစားတင်လို့ရတယ်ဗီရိချအစိုးရကိုဒါပေမဲ့သူမတင်ခဲ့ဘူးရန်သူရဲ့ရှေ့မှာသူဒူးမထောက်ခဲ့ဘူးအာဇာနီပီတာစွာတရေကောင်းပီတာစွာရင်ကိုကော့ပြီးတော့အသိခံပြခဲ့တယ်အဓိကကသူကဘာလဲဆိုတော့ဘဂတ်စင်းကသူ့ရဲ့အသက်ပေးလူခဲ့ခြင်းတည်ဆုံးသွားရခြင်းဟာဆိုလို့ရှိရင်အိန္ဒိယတိုင်းပြည်တပီလုံးမှာရှိတဲ့သူတွေအကုန်လုံးကနေပြီးတော့တော်လန်ရေးသတိတွေအသိစိတ်ဓာတ်တွေနိုးကြားပြီးတော့လွတ်လပ်ရေးအတွက်ကိုအားလုံးပါဝင်စေခြင်းနဲ့ဆန္ဒအဓိကဘဂတ်စင်းမှာရှိတယ်။ဒါကြောင့်လဲရန်သူပြည်တိချတွေကိုဒူးမထောက်ခဲ့ဘူးအသနာမခံခဲ့ဘူးဆိုတော့ဘဂတ်စင်းရဲ့ဘဝကိုပြန်ကြည့်မယ်ဆိုလို့ရှိရင်သူငယ်စဉ်အခါကကျွန်တော်တို့မဟာမဂန္ဒီရဲ့အကြမ်းမဖက်လှုပ်ရှားမှုကိုသူထောက်ခံခဲ့တယ်ငယ်စဉ်ကလေးဘဝကလေးကအကြမ်းဖက်ခြင်းဆိုတာသူလုံးဝမကြိုက်ခဲ့ဘူးဒါပြင်သူ့မိသားစုကိုယ်တိုင်ကလည်းဂန္ဒီရဲ့အကြမ်းမဖက်လှုပ်ရှားမှုဒါကိုပဲထောက်ခံခဲ့ကြတယ်ဘဂတ်စင်းကိုယ်တိုင်လည်းဒီလိုပဲဂန္ဒီရဲ့ဒီမပူပေါင်းမဆောင်ရွက်ဘူးအကြမ်းမဖက်ဘူးဒါတွေကိုသူလူငယ်ဘဝကတည်းကသူပါဝင်ခဲ့တယ်1920 1922အထိဒါပေမဲ့သူ့ရဲ့ယုံကြည်ချက်ယက်တီချက်တွေကိုပြောင်းလဲသွားစေနိုင်တဲ့အကြောင်းတစ်ခုပေါ်ပေါက်ခဲ့တယ်အဲ့ဒီချိန်ကနေစပြီးသူဂန္ဒီရဲ့အကြမ်းမဖက်လမ်းစဉ်ကနေပြီးတော့နောက်ထပ်လမ်းကြောင်းတစ်တခုကိုသူလျှောက်ခဲ့တယ်။အဓိကကတော့နော်ဂျာလီယာဝါလာဘာဆိုတဲ့နော်ဒီအဲ့မှာဖြစ်ခဲ့တဲ့ဧပြီလ17ရက်1919မှာဖြစ်ခဲ့တဲ့အိန္ဒိယနိုင်ငံသားတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်မှုတခါ1922ဖေဖော်ဝါရီလ5ရက်နေ့မှာဖြစ်ခဲ့တဲ့နော်ချာဦးရာကိစ္စ
အဲ့ဒီမှာအိန္ဒိယပြည်သူပြည်သားတွေကရဲဆက်ဆက်အသက်ခံရတာတွေရှိတယ်။အဲ့ဒီနှစ်ခုနောက်ပိုင်းမှာဘဂတ်စင်းကသူ့ရဲ့ရည်ရည်ချက်တွေယုံကြည်ချက်တွေပြောင်းလဲသွားတယ်။ပြောင်းလဲသွားပြီးတော့ဂန္ဒီဂျီရဲ့အကြမ်းဖက်လမ်းစဉ်ကနေသူလမ်းတစ်ခုဖောက်ထွက်တယ်။အဲ့ဒီကနေပြီးတော့သူဘယ်ကိုသွားပြီးတော့ဆက်သွယ်လာလဲဆိုတော့ Young Revolutionary Movement လို့ခေါ်တယ်။နော်။အဲ့အဲ့ဒီမှာအိန္ဒိယနိုင်ငံလွတ်လပ်ရေးအတွက်တိုက်ပွဲဝင်နေတဲ့တော်လည်းသူရဲကောင်းနေလှုပ်ရှားမှုနဲ့သွားပြီးတော့ဆက်သွယ်ပြီးပါဝင်လာတယ်။အဲ့ဒီကနေပြီးတော့တဆင့် YRM ပေါ့ဗျာ။နော်အဲ့ဒီကနေတဆင့်ကျွန်တော်တို့ဒီတော်လန်ยีလှုပ်ရှားမှုနော်အဲ့ဒီဟာတွေနဲ့အများကြီးပဲသူပါဝင်ခဲ့တယ်။အဲ့ဒီကနေသူ့ရဲ့တက်တက်ကြွကြွဆောင်ရွက်မှုတွေကြောင့်နော် Hindustan Republican Association HRA လို့ခေါ်တယ်။အဲ့ဒီမှာခေါင်းဆောင်တယောက်ဖြစ်လာတယ်။ဖြစ်လာပြီးတော့သူတော်လည်းအဲ့အတွက်ကိုသူဒီဘက်ကနေပြီးတော့ဂန္ဒီကြီးနဲ့မတူတဲ့လမ်းကြောင်းကနေပြီးတော့သူလှုပ်ရှားခဲ့တယ်ဆောင်ရွက်ခဲ့တယ်ပြည်သူတွေရဲ့အသံနော်ဗီရိချအစိုးရကိုသိစေခဲ့တယ်ပြည်သူတွေကိုနှိုးကြားစေခဲ့တယ်အဲ့ဒီမှာသူ့ဘဝကိုပြောင်းလဲစေတဲ့ကိစ္စတစ်ခုဖြစ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့လာလာလိုက်ဘက်ရိုင်းရဲ့ကြဆုံးမှုဆိုတော့အဲ့လာလာလာဘတ်ရိုင်းရဲ့အကြောင်းကိုကျွန်တော်နောက်မှသတိသင်ပြောမယ်။အဲ့ဒါကတော့ဘယ်အချိန်မှာဖြစ်ခဲ့လဲဆိုတော့1928အောက်တိုဘာလ30ရက်နေ့မှာဖြစ်ခဲ့တယ်။လာဘတ်ရိုင်းကဆိုလို့ရှိရင်သူကအမှန်နဲ့ရှိနေတယောက်။ဆိုတော့အိန္ဒိယနိုင်ငံလွတ်လပ်ရေးအတွက်ကြိုးစားတဲ့လူငယ်ကောင်းဆောင်တယောက်ပဲ။ပညာတတ်ပဲ။လူငယ်မျိုးဆက်သစ်ပဲ။ဥပဒေပညာရှင်တယောက်ပဲ။သူကဆိုင်မွန်ကော်မရှင်ကိုကန့်ကွက်တဲ့အနေနဲ့ဆန္ဒပြချီတက်တယ်ဥဆောင်ခဲ့တယ်အဲ့မှာသူတို့ချီတက်တဲ့ဟာကိုဗီရိချအစိုးရကမလုပ်လဲဆိုတော့လက်ကင်ထုတ်เนาะရဲတွေပေါ့ဗျာရဲတွေကိုအသုံးချပြီးတော့ဒီညီညာစွာဆန္ဒပြတဲ့เนาะလူလူတွေကိုသူတို့အကြမ်းဖက်ပြီးတော့ဖြိုခွဲတယ်အဲ့ဒီမှာခုနကလာလာလိုက်ဘတ်ရိုင်းကပြင်းထန်စွာဒဏ်ရာပြီးတော့နိုဝင်ဘာလ18ရက်နေ့မှာကြာတော့ကြာဆုံးသွားတယ်အဲ့တော့ဘဂတ်စင်းနဲ့ရှီဗရန်ရာဂူရူသူတို့ကလူငယ်ကောင်းဆောင်တွေပဲ။နော်သူတို့ကဒါကိုမကျင်တတ်ဘူး။အဲ့တော့ခုနကလဘတ်ရိုင်းအတွက်ကိုသူတို့လက်စားချင်မယ်။ငါတို့ရဲ့အာဇာနည်ကောင်းဆောင်တယောက်ကြာဆုံးသွားတာဒင်းတို့သိစီရမယ်။နော်ကျွန်တော်တို့မြန်မာပြည်မှာဆိုလို့ရှိရင်ဗျာကျောင်းသားကောင်းဆောင်ဘူအောင်ကျော်ကြာဆုံးတဲ့အချိန်နော်ကျွန်တော်ကျောင်းသားကောင်းဆောင်တွေပြန်ပြီးကြွေးကြော်ခဲ့တယ်လို့ပေါ့။နော်နောက်တစ်ခါကျတော့မြင်းခွာတချပ်ပေါရင်မိဟုံတောက်စီမယ်တို့အဲ့လိုပုံစံမျိုးပေါ့ဗျာနော်ဆိုတော့သူတို့ဘလို့လက်စားချီလဲဆိုတော့ဗီတိချရဲရာရှိကြီးပေါ့ဗျာနော်ဂျိမ်းစ်ကော့ကိုလုတ်ကြံမယ်ဆိုပြီးတော့သူတို့လုတ်ကြံတယ်သို့တော်လည်းဖြစ်ချင်တော့လူမားပြီးတော့လုတ်ကြံလိုက်မိတယ်ပေါ့ဗျာနော်လုတ်ကြံလိုက်မိတယ်ဆိုတော့အဲ့ချိန်မှာအဲ့ဒါနဲ့ဘဂတ်စင်းတို့ကိုဖမ်းမှုကြိုးစားတယ်သို့တော်ဘဂတ်စင်းဆိုတော့စင်းဆိုတာကအလုံးပဲတည်တဲ့အချိန်မှာကျွန်တော်ခေါင်းပါဒီခေါင်းပေါင်းကြီးတွေပတ်ပြီးတော့ဒီလိုမြန်မာပြည်မှာလည်းရှိတယ်မြန်မာပြည်မှာတော့ပန်ချာဘီလို့ခေါ်ကြတယ်လေနော်ဆိုတော့ကျွန်တော်ဒါကပန်ချာဘီတွေပေါ့သူတို့ကအဲ့လိုမျိုးခေါင်းပေါင်းတွေပေါင်းနေသဖြင့်ရှိထားတယ်ဒီလိုပတ်တိုင်းမွေမုတ်ဆင်မွေကြီးတွေထားတယ်ဒါကသူတို့မှာအယံကိုနော်ကျွန်တော်တို့ဟိုဘာသာရေးအရာကိုယဉ်ကျေးမှုအရာကိုသူတို့အယံကိုအမျက်တနှုတ်ထားတဲ့ယဉ်ကျေးမှုတစ်ခုဖြစ်တယ်အဲ့တော့ဗီတိချနော်ဗီတိချတွေကကိုလိုနီတွေကဘဂတ်စင်းကိုဖမ်းမှုကြိုးစားတဲ့အချိန်မှာသူဘာလုပ်လဲဆိုတော့သူ့ရဲ့မုတ်ဆင်မွေပတိုင်းမွေတွေကိုရိတ်ပလိုက်တယ်။သပိန်တွေကိုရိတ်ပလိုက်ပြီးတော့သူဘာလုပ်လဲဆိုတော့သူဖမ်းတာကိုရှောင်တိန်လိုက်နိုင်တယ်။ဒီနေရာမှာနော်လိုအပ်လို့ရှိရင်ရန်သူကိုလှည့်စားရမယ်။နော်ရှင်တန်ဖို့ကြိုးစားကြရမယ်ဆိုတဲ့ဟာကိုဘဂတ်စင်းကပြသွားနိုင်တာကိုတွေ့ရတယ်။နော်ဆိုတော့သူကဘာပြီးကြွေးကြော်ခဲ့လဲဆိုတော့ဘဂတ်စင်းကနော်မကြားကြင်အောင်စောင့်နေတဲ့လူတွေကြားဖို့လို့အတွက်ငါတို့အတန်ကြဲကြဲအော်ရမယ်ဟစ်ကြွေးရမယ်ဆိုပြီးတော့ပြောခဲ့တယ်။ဆိုတော့သူကြွေးကြော်တဲ့အတိုင်းပဲ1929ခုနှစ်ဧပြီလ10ရက်နေ့မှာနော်။ဘာလုပ်တယ်လဲဆိုတော့ကျွန်တော်တို့အိန္ဒိယနိုင်ငံမှာဗျာနော်။သူတို့ရဲ့အဲ့ဒီဒေသဆိုင်ရာလွှတ်တော်ပေါ့နော်။အဲ့ဒီဒေသအဲ့ဒီမှာအဲ့ဒီထဲကိုဘဂတ်စင်းကဘာလုပ်လဲဆိုတော့ဘုံတလုံးပြစ်ထည့်လိုက်တယ်ပေါ့နော်။ဘုံတလုံးပြစ်ထည့်တယ်ပြတ်ထက်ပြီးတော့သူတို့ကဘာကြွေးကြော်လဲဆိုတော့ Inquilab Zindabad နော် Inquilab Zindabad
Inquilab Zindabad ပေါ့နော်ပြီးလို့ရှိရင်တို့ရဲ့ကျွေးကြော်တန်ဒီတောင်းဆိုချက်တွေကိုကျွန်တော်တို့ဒီမှာစာရွက်ဒီပေါ့ဗျာကျဲချပြီးတော့တောင်းဆိုတယ်ခုနက Inquilab Zindabad ဆိုတာကတော့ကျွန်တော်တို့အင်္ဂလိပ်လိုဆိုရင် Long live the revolution ဗမာလိုပြန်မယ်ဆိုရင်တော့အရေးတော်ပုံကြီးအောင်ရမည်ပေါ့အဲ့လိုပြန်နီးစပ်မယ်နဲ့ဒူပါရဲ့နော်ဆိုတော့ဒီဘုံကိုအဓိကကသူကအဲ့ဒီချက်ကိုပြစ်ထက်လိုက်ရတဲ့အကြောင်းရင်းကလူသိဖို့မဟုတ်ဘူးဘဒုံမှလည်းတရားမရစေခြင်းဘူးသို့တော်လည်းခုနကအဲ့ဒီပါလီမန်ထဲမှာထိုင်နေတဲ့ဗြိတိချလွတ်တော်ကိုယ်စားလှယ်တွေသူတို့တွေကကျွန်တော်တို့အိန္ဒိယနိုင်ငံသားတွေပြည်သူတွေနော်အလုသမားတွေအဖန်ကိုကြားအောင်လို့မကြားကြအောင်စောင့်နေတဲ့နှထိုင်းကြအောင်စောင့်နေတဲ့နားတွေကြားအောင်လို့ဘုံထည့်ပေးလိုက်တာအဲ့တော့ခုနကစကားလေးကိုပြန်ကောက်လို့ရှိရင်နော်ဒီခုနကဘဂတ်စင်းတို့ကနော်လာလာလပတ်ရိုင်းအတွက်ကိုလက်စားချည်တယ်ဆိုတော့ရှေ့မှာကျွန်တော်တင်ပြခဲ့တယ်။အဲ့ဒီလပတ်ရိုင်းဒီရှေ့လေးတယောက်ဖြစ်တယ်။ Simon Commission ဆိုတဲ့ဟာကိုစန့်ကျင်ဆန္ဒပြခြင်းဖြစ်တယ်။ဒီနေရာမှာကျွန်တော်တို့ Simon Commission ဆိုတာကိုကျွန်တော်နည်းနည်းလေးထည့်ပြောခြင်းတယ်။ Simon Commission ဆိုတာကအဖြူတွေနဲ့ကြီးပဲဖွဲ့စည်းထားတဲ့အိန္ဒိယနိုင်ငံရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုပြန်ပြီးတော့သုံးသပ်တဲ့နော် Commission ဖြစ်တယ်။နော်အဲ့ဒါလေးကိုကျွန်တော်တင်ပြခဲ့နော်ဘူးစားပေါ့အိန္ဒိယနိုင်ငံရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြောင်းလဲရေးကော်မရှင်အဲ့ဒါကိုစိုက်မကော်မရှင်ဒါပေမဲ့အဲ့ဒီထဲမှာပါဝင်တာအဖြူတွေကြီးပဲနော်အိန္ဒိယသားတွေမပါဘူးအဲ့တော့ဒါကိုစန့်ကျင်တဲ့အနေနဲ့ခုနကဥပဒေပညာရှင်လည်းတယောက်ဖြစ်တယ်ခေတ်ပညာတတ်လူငယ်တယောက်လည်းဖြစ်တယ်တော်လည်းအရေးတော်ပုံတတ်သားတယောက်လည်းဖြစ်တယ်လက်ဘတ်ရိုင်းတို့ကခြေတက်ပြီးဆန္ဒပြတယ်ဆန္ဒပြတဲ့ဟာကိုဗီရိချအစိုးရကလက်ကြိုက်သူရဲတွေကိုအသုံးပြုပြီးတော့ရဲရဲဆက်ဆက်ဖြိုခွဲတဲ့အတွက်လက်ဘတ်ရိုင်းကကြဆုံးတယ်အဲ့တော့သူတို့ခေါင်းဆောင်တယောက်ကြဆုံးတဲ့အတွက်သွေးတောက်တယောက်ကြဆုံးတဲ့အတွက်ဘဂတ်စင်းတို့ကလက်စားချည်တဲ့အိန္ဒိယရဲ့ရဲမှူးကြီးကိုသူတို့လုတ်ကျန်တယ်အဲ့ဒီနောက်ပိုင်းမှာသူတို့ကနာကပေါ့နော်အဆမ်ဘလီထဲကိုဘုံပစ်ထည့်ပြီးတော့သူတို့ရဲ့ကြွေးကြော်တန်တွေကိုကြားအောင်သူတို့ရဲ့ဆန္ဒတွေကိုသိအောင်လုတ်ခဲ့တယ်ဆိုတော့ကျွန်တော်ဘဂတ်စင်းဒီငယ်စဉ်ကကကျွန်တော်တို့ဂန္ဒီကြီးရဲ့အကြမ်းမဖက်လှုပ်ရှားမှုကိုယုံကြည်တယ်။သို့တော်လည်းပြည်သူတွေเนาะအစုလိုက်ပြုံလိုက်အသက်ခံရတဲ့ဟာတွေရှိတယ်။အဲ့ဒါမှလုံးဝကူပြတ်တက်လဲဘာမှပြန်မလုပ်ဘူး။နှိမ့်ဆက်လဲဘာမှပြန်မလုပ်ဘူးဆိုတော့လူငယ်တယောက်ဖြစ်တဲ့အသက်20ကျော်လူငယ်ခေါင်းဆောင်တယောက်ဖြစ်တဲ့ဘဂတ်စင်းကဒါကိုသူမခံစားနိုင်တော့ဘူး။အဲ့တော့ဂန္ဒီကြီးရဲ့အကြမ်းမဖက်လမ်းစဉ်ကနေသွေဖီပြီးတော့သူယုံကြည်တဲ့လမ်းကြောင်းကိုထတ်လျှောက်တယ်။လျှောက်ပြီးတော့အိန္ဒိယနိုင်ငံသားတွေကိုဥစားမှုပေးတယ်။ဥစားမှုပေးပြီးတော့သူ့အသံကိုပြည်သူတွေရဲ့အသံကိုကြားလာအောင်လုပ်ဖို့ကြိုးစားခဲ့တာကိုတွေ့ရတယ်နော်အဲ့လိုမျိုးသူဘုံလည်းပြတ်ထက်ပြီးနောက်ပိုင်းကျတော့သူတို့သူနဲ့နောက်ထပ်ခေါင်းဆောင်တယောက်ကိုမိသွားတယ်နော်မိသွားတယ်မိသွားတော့အိန္ဒိယမှာသူအဲ့ဒီထက်မှာထောင်ထဲမှာကြာနေတယ်အဲ့ဒီချိန်ကအိန္ဒိယနိုင်ငံလွတ်လပ်ရေးမရသေးဘူးဗြိတိချကိုလိုနီလက်အောက်မှာပဲရှိသေးတယ်နော်အဲ့တော့ဘဂတ်စင်းနဲ့နော်သူ့ရဲ့တခြားတော်လိုင်းရဲဘော်တွေရှိတယ်အဲ့ထောင်ထဲမှာရောက်တဲ့အချိန်ကျတော့သူဘာလုပ်လဲဆိုတော့အိန္ဒိယနိုင်ငံလူမျိုးတွေနော်အိန္ဒိယနိုင်ငံသားဒီနိုင်ငံရေးအကျဉ်းသားတွေရောအကျဉ်းသားတွေရောသူတို့ထောင်ထဲမှာနေရတဲ့အနေအထားကတော်တော်လေးကိုစိုးစိုးဝါအနေအထားဖြစ်တယ်။အဲ့တော့ तू ကဘာလုပ်လဲဆိုတော့ဘဂတ်စင်းရဲ့ तू နဲ့နောက်ထပ်ခေါင်းဆောင်တယောက်ဖြစ်တဲ့ယတင်ဒရာနာဒတ်ဆိုတဲ့တယောက်ကပေါင်းပြီးတော့အစာငတ်ခံဆန္ဒပြတယ်။ဘာအတွက်ကိုပြလဲဆိုတော့ထောင်ထဲမှာရှိတဲ့အနေအထားတွေเนาะကျွန်တော်တို့ဟိုထောင်ဝါဒါဒီထောင်ပိုင်းနေရဲဒီတရားရေးဌာနကပုဂ္ဂိုလ်တွေကသူတို့နိုင်ငံရေးအကျဉ်းသားတွေနောက်အိန္ဒိယနိုင်ငံအကျဉ်းသားတွေကိုဆက်ဆံတာကိုကောင်းကောင်းမွန်မွန်ဆက်ဆံဖို့ဒီကြကောင်းမွန်တဲ့အခွင့်အရေးတွေရဖို့လို့အစာငတ်ခံဆန္ဒပြတယ်။ဘလောက်ထိအောင်သူတို့ဆန္ဒပြတယ်လဲဆိုတော့ရက်ပေါင်း166ရက်ကြာအောင်ထိကိုဆန္ဒပြတယ်။ဒါပေမဲ့သူတို့ရဲ့အစာငတ်ခံဆန္ဒပြပွဲကမအောင်မြင်ခဲ့ဘူးပြည်သူ့ဆွေရကလည်းမလိုက်လျော့ခဲ့ဘူးဘယ်ချိန်မှဆုံးသက်သွားလဲဆိုတော့သူနဲ့တူတူတွဲပြီးတော့အစာငတ်ခံဆန္ဒပြတဲ့ဂျတ်တင်ဒရာနာဒက်စ်ကစက်တင်ဘာ1929မှာကြဆုံသွားတဲ့အချိန်မှာခုနကထောင်တွင်းမှာအစာငတ်ခံဆန္ဒပြတာကျွန်တော်တို့ရက်ဆိုင်သွားတယ်ပေါ့ဗျာနော်ဆိုတော့ထောင်ထဲမှာရှိတဲ့အချိန်မှာဘဂတ်စင်းရဲ့နော်ဆုဒက်ကေရာဂူရူရဲ့နော်တို့သုံးယောက်ပေါ့နော်တို့သုံးယောက်တို့ရဲ့ရဲဘော်ရဲဘက်တွေသွေးတောက်တွေတို့တွေကဘာလုပ်လဲဆိုတော့ lock iron ကိုတို့စာရေးတယ်စာရေးပြီးတော့ဘာလုပ်လဲဆိုတော့နော်ငါတို့ဒီကိုနော်ထောင်ထဲမှာအကျဉ်းသားအဖြစ်ထားတဲ့အချိန်မှာငါတို့ရိုးရိုးအကျဉ်းသားဖြစ်မှထားနေเนาะငါတို့တွေကိုစစ်တုံးပန်းတွေဖြစ်သဘောထားเนาะ prisoner war POW လို့ထားပြီးလို့ရှိရင်ငါတို့ကိုတတ်လို့ရှိရင်ကျိုးပေးပြီးမတတ်နဲ့တန်တဲ့နဲ့ပြတ်သက်ဘာကြောင့်လဲငါတို့ကလက်နက်ဆွဲကင်ပြီးဒေါ်လာနာဖြစ်တယ်အဲ့တော့ငါတို့ဒီမင်းတို့ရဲ့လက်ထက်ကိုရောက်နေတဲ့စစ်တုံးပန်းတွေဖြစ်တယ်အဲ့တော့စစ်တုံးပန်းလို့ဆက်ဆံဆိုပြီးတော့တောင်းဆိုခဲ့တယ်เนาะဘယ်လောက်ထိအောင်
တတိရှိလဲခံချက်ပြင်းထန်တယ်လေအဲ့ဒီအချိန်မှာဘဂတ်စင်းရဲ့အသက်ဒီ23နှစ်ပဲရှိသေးတယ်ဆိုတော့သူတို့ကဗိတိကျဆွေရတတ်မယ်ဆိုတာသိတယ်ဒါပေမဲ့သူတို့အရာကိုကြောက်မနေခင်သူတို့ရဲ့ရဲရင်တဲ့စိတ်ချက်တွေသူရဲကောင်းစိတ်ချက်တွေအာဇာနည်စိတ်ချက်တွေကိုပြနေခဲ့ကြတယ်ဆိုတော့ဘဂတ်စင်းကိုနော်ကြိုးမိတ်ပေးတယ်ဆိုတာလေသူ့နောက်ွယ်မှာပေးတာဆိုတော့ဘဂတ်စင်းရဲ့တငယ်ချင်းပေါ့ဗျာเนาะထောင်ထဲကိုမတ်လ20ရက်နေ့မှာလာတယ်လာပြီးတော့ဒီဘဂတ်စင်းကိုပေါ့မတ်ခင်ပေါ့လေးရက်ကြိုပြီးတော့အဲ့ဒီအချိန်မှာစာလေးတစ်ခုရေးလာတယ်သူ့တငယ်ချင်းကရေးလာပြီးတော့ဒီစာပေါ့ဒါအတဏကစာပေါ့ဗိတိကျအစိုးရကိုဒီစာလေးတင်လိုက်เนาะမတ်ပါတယ်လို့တောင်းမှာပါအဲ့လိုပြောတဲ့အချိန်မှာအသက်23နှစ်သာရှိသေးတဲ့အိန္ဒိယဒေါ်လာရေးသူရဲကောင်းဘဂတ်စင်းကလက်မှတ်မထိုးဘူးငင်းဆန်ခဲ့တယ်ငါဘေဒောမရန်သူရဲ့ရှိတ်ကိုဒူးမထောက်ဘူးငါသေးသည်အထိငါရဲ့ယုံကြည်ချက်ကိုစွဲကြိုင်ထားမယ်ဆိုပြီးတော့လုံးဝကိုလက်မှတ်မထိုးဘဲနဲ့အသနာမခံခဲ့ဘူးဒါကြောင့်မလို့ဘဂတ်စင်းကိုနော်1930အောက်တိုဘာလ9ရက်နေ့မှာအမိန့်ချတယ်မတ်လ23ရက်1931မှာဂျိုးဘေဘီကွတ်မြတ်လိုက်တယ်အဲ့တော့သူတငယ်ချင်းကသူထောင်ထဲကိုလာတာပေါ့ဗျာ။သူကတော့သူဂျိုးမပေးခင်ပေါ့နော်။ဂျိုးမပေးခင်မှာလာတယ်။လာပြီးတော့ဘဂတ်စင်းရဲ့တငယ်ချင်းရဲ့ငါအယံကိုမင်းကြောက်ကြတာစိတ်မကောင်းဘူး။နော်ငါအယံကိုဝန်းနေရတယ်။အဲ့တော့ဒီစာလေးကိုငါရေးလာတယ်။ပိဋကအစိုးရကိုအတနာခံပါလား။နော်မင်းမတတ်အောင်လို့တောင်းပန်ပါလား။ခွတ်လို့ပါလို့ပြောပါလားလို့ပြောတဲ့အချိန်မှာသူကဘာပြန်ပြောလဲဆိုတော့မင်းကငါအတွက်ကိုဘာကိုမင်းကစိတ်မကောင်းဖြစ်နေတာလေငါ့ကိုသူတို့ကသေတံဆိုတဲ့အရာနဲ့ချိမြောက်လိုက်တာငါဒီအတွက်ကိုဂုဏ်ယူတယ်အဲ့လိုမျိုးပြောပြီးတော့ရဲရဲဝံ့ဝံ့နဲ့သူ့ရဲ့ယုံကြည်မှုအိန္ဒိယပြည်သူတွေအတွက်အိန္ဒိယနိုင်ငံလွတ်လပ်ရေးအတွက်ကိုသတ်ပေးပြီးတော့တိုက်ပွဲဝင်သွားတယ်နောက်ဆုံးเนาะသူတို့ကိုပေါ့เนาะသူတို့သူရဲ့ကောင်းတုံးရပေါ့เนาะဘဂတ်စင်းနဲ့တူတူပေါ့เนาะဘသူတွေလဲဆိုတော့သူရဲ့သွေးတောက်တွေပေါ့ဗျာเนาะရက်ဂူရုနဲ့ဆုဒပ်ကဘဂတ်စင်းရဲ့အဲ့၃ယောက်ကိုမတ်လ23ရက်1931ရက်တခုနှစ်เนาะမနက်9:33မိနစ်မှာဂျိုးပီးတက်တယ်အဲ့လိုဂျိုးပီးတက်တဲ့အချိန်မှာသူတို့ကသူတို့ဂျိုးပီးတက်မဲ့ဂျိုးစင်ပေါ်ကိုပျော်ရွှင်စွာသွားတာဝမ်းနည်းပူဆွေးပြီးသွားနေတာမဟုတ်ဘူးနော်သူတို့ကိုဂျိုးပစ်တက်မဲ့ဂျိုးကိုသူတို့ကနမ်းလိုက်ပြီးတယ်ပြီးတော့နောက်ဆုံးဘာကိုကြွေးကြော်သွားလဲဆိုတော့ Inquilab Zindabad Inquilab Zindabad Inquilab Zindabad Long live the revolution Long live the revolution Long live the revolution အရေတော်ဘုံအောင်ရမည်အရေတော်ဘုံအောင်ရမည်အရေတော်ဘုံအောင်ရမည်ဆိုပြီးတော့ကြွေးကြော်ပြီးတော့အာဇာနည်ပြည်ပြည်သက်သက်နဲ့အသက်ကိုပေးလှူသွားတယ်ဒီနေရာမှာကျွန်တော်တို့နော်အိန္ဒိယနိုင်ငံကလွတ်လပ်ရေးသူရဲကောင်းအာဇာနည်ဘဂတ်စင်းရဲ့ကိုဂျူးမဖတ်ပြစ်ဆတ်မှုအာဇာနည်ပြည်သားဆိုရှေ့ရနေပြီးတော့ခေါင်းဆောင်လမ်းပြခဲ့မှုတွေကြောင့်အိန္ဒိယနိုင်ငံရဲ့ပြည်သူတွေနှူးထလာတယ်စိတ်ဓာတ်တွေနှူးကြွလာပြီးတော့အိန္ဒိယနိုင်ငံမှာဂန္ဓီဂျီရဲ့เนาะအကြံမဖတ်လမ်းစဉ်အားတစ်လိုင်းဒီဘက်ကလည်းကျွန်တော်တို့လက်နက်ဆွဲကင်တော်လှန်ရေးရတပိုင်းအကုန်လုံးပေါင်းစပ်ပြီးတော့လူလူလှုပ်ရှားမှုတွေနဲ့လက်နက်ဆွဲကင်တော်လှန်မှုတွေနဲ့ဒါပြင်တက်တွင်းပုံကံမှုတွေရောပေါ့ဗျာအကုန်လုံးပေါင်းပြီးတဲ့အခါမှာနောက်ဆုံးနော်ဗီဒီချာအစိုးရကလွတ်လပ်ရေးပေးပါမယ်ဆိုပြီးတော့ဂတိကဝတ်ထားတဲ့အထိဖြတ်လာခဲ့တယ်နော်ကျွန်တော်တို့ဒီအာဇာနည်သူရဲကောင်းနော်အိန္ဒိယနိုင်ငံအာဇာနည်ကြီးနော်ရှဟိတ်ဘဂတ်စင်းရဲ့နော်ကျွန်တော်တို့ဘဝအကြောင်းအရာလေးကိုကျွန်တော်ဒီနေ့ပြည်သူတွေအကုန်လုံးကိုကျွန်တော်ဝေမျှလိုက်ရပါတယ်နားထောင်တဲ့ပြည်သူအယောက်ချင်းစီတိုင်းတစုံတရာအကျိုးရှိလိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်အားလုံးပဲကျွန်တော်တို့မြန်မာຫນွေဥတော်လိုင်းနဲ့ဆက်ဆက်ပြီးကြည့်မယ်ဆိုရင်ကျွန်တော်တို့မြန်မာပြည်မှာလည်းเนาะဘဂတ်စင်းကဲတို့ပဲအသက်ပေးလူသွားတဲ့အာဇာနည်သူရဲကောင်းတွေရှိတယ်เนาะအကျဉ်းတော်နေတဲ့မှာเนาะကျွန်တော်တို့ကိုဂျင်မီတို့ကိုဇီယာတော်တို့ဒါပြေဟိုတလောပသိမ်မှာဆိုလို့ရှိရင်လည်းเนาะကျွန်တော်တို့မိမိရဲ့ကမ်မရိတ်ပေါ့ဗျာเนาะသွေးတောက်ရဲဘော်တွေဂျိုးမိတ်အချခံရတယ်ဆိုတာသိတဲ့အချိန်မှာကိုယ်တိုင်ကဂျိုးမိတ်မကြတော့လဲသူတို့အတွက်ကိုတောင်းစုတိုက်ပွဲဝင်နေအပတ်ပေးလူသွားတဲ့ပသိမ်ထောင်မှာရှိတဲ့အာဇာနည်တွေရှိတယ်မြန်မာပြည်အနက်မှာလည်းလူငယ်မျိုးဆက်သက်တွေမိမိရဲ့
အသက်ကိုပဒါနမထားပဲနဲ့เนาะလူတယောက်ချင်းစီတိုင်းမှာအသက်ကတစ်ချောင်းစီပဲပါပါတယ်เนาะပဒါနမထားပဲနဲ့ကျွန်တော်တို့မြန်မာပြည်လွတ်လပ်ရေးအတွက် Federal Democracy အတွက်ဆွတ်လော့တိုက်ပွဲဝင်ပြီးတော့ပေးဆက်နေရရှိတယ်ဒီလိုအာဇာနည်တွေအခုလိုပေးဆက်ရတဲ့เนาะအသက်ပေးပြီးတော့ဥဆောင်လမ်းပြပြီးတော့တိုက်ပွဲဝင်နေတဲ့အကြောင်းနေထဲမှာအဓိကအကြောင်းအရာတစ်ချက်ကတော့သူတို့ပေးဆက်လိုက်ရတဲ့ဟာတွေပေါ်မှာမူတည်ပြီးပြည်သူတွေနိုးကြွလာဖို့တက်ကြွလာဖို့ပြည်သူအယောက်ချင်းစီတိုင်းကပါဝင်ဖို့ဆိုတာအရေးအကြီးဆုံးတစ်ချက်ဖြစ်တယ်เนาะအဲ့ဒါလေးကိုလည်းကျွန်တော်ပြည်သူတွေအားလုံးကိုဝေမျှလိုက်ရပါတယ်အရေးတော်ပုံမုတ်ချအောက်နေပြီ